မုံမိတ်ခိုင်မုံမိတ်မြို့နယ်သည်နိုင်ငံစည်းဝါးမြင့်တင်ရေးဒေတာတစ်ခုထုတ်ကုန်တစ်ခု One Region One Product ဖြစ်မုံမိတ်မြို့နယ်မှစာနှင့်စံတွဲပစ္စည်းထုတ်လုပ်ခြင်းလုပ်ငန်းအားသတ်မှတ်၍ဆောင်ရွက်သွားမည်ဖြစ်ကြောင်းသိရပါသည်စင်ဧဂရီ3စဘာဆိုင်ပြုထုတ်လုပ်မှုနှင့်ပတ်သက်၍စဘာဆိုင်တောင်လူဦးထွန်းမောင်ကအခုလိုပဲပြောကြားခဲ့ပါသည်ရှင်မင်္ဂလာပါကျွန်တော်ကတော့တောင်လူကြီးဦးထွန်းမောင်ဖြစ်ပါသည်ကျွန်တော်ရဲ့လယ်ပိုင်ဆိုင်မှုဧကကတော့20ရှိပါတယ်ဧကအားလုံးကိုစင်ကလေးဒီတုံးမြို့စဘာမြို့စိုက်ပြိုးပြီးမြို့ကောင်မြို့တိုင်းရရှိဖို့အတွက်တဝေကကိုမြို့စိတ်ထုတ်စိုက်ပြိုးထုတ်လို့လည်းရှိပါတယ်မနေ့က2022မှာဆိုရင်ဒေကကိုစဘာတင်120ထွက်ပါတယ်ဒီ2000ဒီခုနှစ်ဆိုရင်2023မှာဆိုရင်ဒေကကိုတင်125နဲ့130သာထွက်ရှိမယ်လို့ကျွန်တော်ခန့်မှန်းထားပါတယ်ဒီကဆိုရင်2022ခုနှစ်မှာဆိုရင်ဒုံစရစိတ်တေကကို9တိန်ကျပြပါတယ်ကဒီနှစ်မှာဆိုရင်2023မှာဆိုရင်တေကကုံစရစိတ်7တိန်ကိုရပါတယ်တေကအကျိုးမြတ်ဆိုရင်မနေ့ကတော့9တိန်ကျော်ခန့်စားရပါတယ်ဒီနှစ်မှာဆိုရင်တော့မတည်သေးပါဘူးဒီနှစ်ကစင်ဧဂရီ3စဘာမျိုးကောင်းမျိုးတန့်ထုံးလုံးဖြန့်မျိုးမှုများနှင့်ပတ်သက်၍ရွှေဧဂရီမျိုးစိတ်ထုတ်အတင်းဥက္ကဋ္ဌဦးကျော်မြင့်ကအခုလိုပဲရှင်းလင်းပြောကြားခဲ့ပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်ကတော့ရွှေဧဂရီမျိုးစိတ်ထုတ်တမတင်ဥက္ကဋ္ဌဦးကျော်မြင့်ကိုအဖို့ထုတ်ဖြစ်ပါတယ်ကျွန်တော်ရဲ့လက်စားဧကက16တော်တမ6ကုန်ဖြစ်ပြီးမျိုးစိတ်ထုတ်တဲ့ဧကတော့လီတာတမလေးဧကတတိဖြစ်ပါတယ်အရင်လေးကဒီတိကတော့စေဧကတိတုံးမျိုးစဘာကိုပဲထုတ်လို့ရရှိပါတယ်ရွှေဧကတိမျိုးစိတ်ထုတ်တမတင်ရဲ့အဓိကရည်ရွယ်ချက်ကတော့ရခင်ကကျွန်တော်တို့ဒီမျိုးစိတ်ထုတ်တမမျိုးစိတ်ထုတ်အတင်းနေမပေါ်ခင်ကာလာတော့ကကျွန်တော်ဒီမှာကကိုယ့်ရဲ့ရိုးရာမျိုးစဘာကိုယူပြီးမှဆက်ပြီးထုတ်လို့ရရှိပါတယ်မျိုးစဘာကိုယူမှစိုက်ပျိုးထုတ်လို့ရရှိတဲ့နေရာမှာဆိုရင်ထိုက်တင်းသလားအထွတ်တူကကျုံနေနေရှိနေတာကိုလည်းလေ့လာတွေ့ရှိရပါတယ်ကျွန်တော်တို့ရှေးကရီမျိုးစိတ်ထုတ်ဓမ္မအတင်းနေနဲ့အတင်းသူအတင်းသားအားလုံးဒီ2023မှာ28ဦးရှိမှစိုက်ရီကက68ရီကရှိပါတယ်68ရီကရှိတဲ့ဒီ68ရီကကိုဆိုရင်မြန်နယ်စိုက်ပျိုးရေးဦးစီးဌာနမှဝန်ထမ်းများနဲ့ကျွန်တော်တို့ဒီမျိုးစိတ်ထုတ်တဲ့တောင်လူနဲ့ပူပေါင်းပြီးပါဒါမျိုးဒီရဲ့ဒီပေါ်မျိုးနဲ့စိုက်ပျိုးရေးဌာနရဲ့ညွန်ကြားချက်ဒါသူတို့ရဲ့ဥနင်းပေါ်ဒီရဲ့လှုပ်ဆောင်ချက်တွေနဲ့အညီကျွန်တော်တို့ကနေမှစိုက်ပျိုးထုတ်လုပ်ရဲ့ရှိပါတယ်မုံမိတ်မျိုးနဲ့စိုက်ပျိုးရေးဦးစီးဌာနမှစင်ဧဂရီ3စဘာစိုက်ပျိုးမှုထုတ်လုပ်မှုနဲ့ပတ်သက်၍ဤပညာနှင့်ထောက်ပံ့ကူညီမှုအခြေအနေများကိုအခုလိုပဲတည်ခဲ့ရပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်ကတော့မိုးမိတ်ခိုင်မိုးမိတ်မြို့နယ်စိုက်ပျိုးရေးဦးစီးဌာနကမြို့နယ်ဦးစီးမှုဦးစီးရာရှိဇေယျမင်းမြောင်ဖြစ်ပါတယ်ခင်ဗျကျွန်တော်တို့စိုက်ပျိုးရေးဦးစီးဌာနအနေနဲ့မြို့ကောင်မြို့သားထုတ်လုပ်ရေးအကြီးအသေးနဲ့အထွတ်နှုန်းကောင်းမွန်တဲ့မြို့ကောင်မြို့သားများထုတ်လုပ်ပေးနိုင်ရန်သိပ္ပံနည်းကျစိုက်ပျိုးနည်းစနစ်များသူတည်သနာပြုခြင်းနဲ့ဖွံ့ဖြိုးတိုးတက်ရေးတောင်သူလယ်သမားများခိမိစိုက်ပျိုးနည်းစနစ်များရရှိအသုံးပြုရေးလေ့ကျင့်ပညာပေးရေးလုပ်ငန်းတာဝန်များကိုအခြေခံပြီးတော့ကြတော့ပညာပေးလုပ်ငန်းများဆောင်ရွက်လျက်ရှိပါတယ်ခင်ဗျ။ကျွန်တော်စိုက်ပျိုးရေးဦးစီးဌာနအနေနဲ့ကျွန်တော်မျိုးကောင်းမျိုးစံထုတ်လုပ်နိုင်ရန်နဲ့ပန်းနိုင်ရန်အတွက်နှုံးရရှိရေးအတွက်ဆောင်ရွက်တဲ့တောင်သူတွေကိုရှမ်းပြည်နယ်ဝန်ကြီးချုပ်မှထောက်ပံ့ပေးအပ်တဲ့ဓာတ်မြေဩဇာများကိုတအေကလည်းတအိမ်နှုံးထောက်ပံ့ပေးအပ်ခဲ့ပါတယ်ခင်ဗျ။ဒါအပြင်ဤပညာပိုင်းအနေဖြင့်မျိုးကောင်းမျိုးစံထုတ်လုပ်တဲ့တောင်သူများအားမျိုးစည်းထုတ်စိုက်ပျိုးနည်းစနစ်များသဘာဝမျိုးဩဇာပြုလုပ်သုံးစွဲနည်းစနစ်များဓာတ်မြေဩဇာနှင့်သဘာဝမြေဩဇာရောဆက်သုံးဆွဲ၍အချိန်ကြိုက်အချို့ကျသုံးဆွဲနည်းများနှင့်ပိုးမွေးယောဂါကာကွယ်နည်းနည်းများကိုလည်းတောင်သူများသိရှိနားလည်စေရန်အတွက်စံပြကွက်စမ်းသပ်ကွက်များပြုလုပ်ပြသခြင်းလုပ်ငန်းများအားခရိုင်ဦးစီးမှု၏လက်ညှိုးမှုဖြင့်ခရိုင်အစ်စ်မမျိုးစစ်တာဝန်ခံမြေအုံချတာဝန်ခံပိုးမွေးယောဂါတာဝန်ခံတို့နှင့်ညှိနှိုင်းပေါင်းဆက်၍ကျွန်တော်တို့မြို့နယ်ကွင်းဝင်ထမ်းများမှကွင်းစင်ပညာပေးဆောင်ရွက်လျက်ရှိပါသည်ခင်ဗျာစဘာကြိတ်ခွဲရောင်းချမှုများနှင့်ပတ်သက်၍မုံမိတ်မြို့နယ်ဆန်ဆက်ငယ်လုပ်ငန်းရှင်များအတင်းဥက္ကဋ္ဌဦးထိန်လင်းကြည်ထံမှအခုလိုပဲသိရပါတယ်ရှင်မင်္ဂလာပါခင်ဗျကျွန်တော်နာမည်ကတော့ဦးထိန်လင်းကြည်ခေါ်ပါတယ်က
ခုလက်ရှိမိုးမိတ်မြို့နယ်စံစက်ငယ်များအသင်းမှာဥက္ကဋ္ဌတာဝန်ကိုထမ်းဆောင်နေပါတယ်ခင်ဗျာမြို့နယ်တမြို့နယ်လုံးအတွင်းမှာစံစက်စုစုပေါင်း52လုံးရှိပြီးတော့မှာစံစက်အကြီးက10လုံးပတ်ဝန်းကျင်စံစက်အလက်က10လုံးပတ်ဝန်းကျင်စံစက်ငယ်ကျန်တဲ့စံစက်လေးတွေကတော့စံစက်ငယ်များအနေနဲ့လေပတ်နေကြပါတယ်ခင်ဗျာကျွန်တော်တို့ရှားမြီမြောက်ပိုင်းမိုးမိတ်ခရိုင်မိုးမိတ်မြို့နယ်အတွင်းမှာစဘာဆိုင်ရီကစုစုပေါင်း 18,000 ကျော်ရှိပါတယ်အဲ့ဒီစဘာဆိုင်ရီကအားလုံးနဲ့မှာ84ရာခိုင်နှုန်းကိုစေဂရီသုံးစဘာကိုအဓိကစိုက်ပျိုးထုတ်လုပ်တည်ရရှိပါတယ်ကျွန်တော်တို့ဒေတာတွင်ဆန်စဲတည်ရလဲစေဂရီသုံးစဘာကိုဝယ်ယူချိတ်ခွဲဖြန့်ဖြူးရောင်းချလည်းရှိပါတယ်ခင်ဗျကျွန်တော်တို့ဒေတာတွင်ထွက်ရှိတဲ့စေဂရီသုံးစဘာကိုယနေ့လက်ရှိတင်းတရာမှာ23သိန်းဝန်းကျင်နဲ့ဝယ်ယူလည်းရှိပါတယ်ကျွန်တော်ဆန်စဲအနေနဲ့တရက်ကိုစဘာတင်း600စန်တာအနေနဲ့9တန်ခွဲကြည့်ခွဲထုတ်လို့လည်းရှိပါတယ်။စာရည်သွေးပေါ်မှာမူတည်ပြီးတော့မှစန်တအိတ်ကို8500ကျပ်ကနေ9500ကျပ်အတွင်းကိုဖြန့်ဖြူးရောင်းချလည်းရှိနေပါတယ်ခင်ဗျ။ကျွန်တော်တို့မုံမိတ်မြို့နယ်ကထွက်ရှိတဲ့စေးရည်သုံးစဘာများကိုမုံမိတ်မြို့နယ်ဒေသထွက်ကုန်တစ်ခုအနေနဲ့ဒေသတွင်းဆန်စက်များမှကိုယ်တိုင်ကြည့်ခွဲဖြန့်ဖြူးရောင်းချတဲ့အပြင်ရှမ်းပြည်နယ်အတွင်းမှာရှိတဲ့ကြောင်မဲတီဘောနောင်ချိုးလာရှိုးမူဆယ်နန့်ခမ်းမန္တလေးတိုင်းအတွင်းမှာရှိတဲ့မန္တလေးမုံကုတ်ပြည်ဦးလွင်နဲ့တခြားဗမော်ရွှေဘူးမြို့များကိုဖြန့်ဖြူးရောင်းချလည်းရှိပါတယ်ခင်ဗျကျွန်တော်ဆန်စက်တန်းမှာရှိတဲ့ဆန်စက်လေပါတဲ့အလုတ်သမား15ဦးဝန်းကျင်စန်တင်ချအလုတ်သမား20ဦးဝန်းကျင်စုစုပေါင်းအိမ်အောင်စု35စုဝန်းကျင်အတွက်အလုတ်ကင်ခွင်လာများဖန်တီးရရှိစေပါတယ်ခင်ဗျကျွန်တော်တို့ဒေတာရင်းဆန်စက်များဟာလျက်စစ်မျိုးကိုအဓိကထားပြီးတော့မှလဲပတ်ရတာဖြစ်ပါတယ်ကျွန်တော်တို့ဆန်စက်များဟာလုတ်ချင်အတွင်းမှာလျက်စစ်မျိုးလုံးလုံးလောလောမရရှိတဲ့အတွက်ကြောင့်မလို့ဆန်စက်ပိုင်ရှင်များဟာဒီဇယ်စီနဲ့လျက်စစ်မျိုးထုတ်လုပ်ပြီးတော့မှဆန်စက်များကိုလဲပတ်ရတဲ့အတွက်ကုန်ကြစည်ပုံပုံလေးရှိပါတယ်လုပ်ငန်းကြီးအတွင်းမှာလျက်စစ်မျိုးပုံပုံရရှိမယ်ဆိုရင်ဒေတာရင်းဆန်စက်တွေဟာစွမ်းအားဖြင့်လဲပတ်နိုင်တဲ့အပြင်ဆန်စင်းနှုံးများကိုပုံပုံတက်တာစွာဖြန့်ဖြူးရောင်းချနိုင်မှာဖြစ်ပါတယ်ခင်ဗျမုံမိတ်မြို့နယ်အတွင်းစဘာတိနံစုစုပေါင်းစိုက်ဧက18,519ဧကစိုက်ပျိုးလျက်ရှိပါတယ်။မုံမိတ်မြို့နယ်ဒီလေယာဉ်လုပ်ငန်းဖြင့်အထက်အတက်မွေးဝမ်းကြောင်းပျိုးလျက်ရှိပြီးစဘာမှကြိတ်ခွဲရရှိသောဆံကိုအထက်စီးပွားရေးလုပ်ငန်းဖြင့်ဆောင်ရွက်လျက်ရှိရာမုံမိတ်ဒေတာထွက်ဆင်းဧဂရီ3ရှမ်းဆံကိုနောက်ချိုးကြောင်မဲတီဘောလာရှိုးတိန်သည်မူဆယ်နန့်ခမ်းစသည့်ရှမ်းပြည်နယ်အတွင်းရှိမြို့များလာမကမန္တလေးတိုင်းမန္တလေးမိုးကုတ်ပြည်ဦးလွင်မြို့များနှင့်ကချင်ပြည်နယ်ဗမော်ရွှေကူမြို့များနှင့်ကတားမြို့များတို့အထက်အတင်ပို့ရောင်းချလျက်ရှိကြောင်းဆန်စက်ငယ်လုပ်ငန်းရှင်များအသင်းမှသိရပါသည်။ကျရင်ကိုမုံမိတ်ခရိုင်ပြန်ဆက်ကရယူတင်ပြခြင်းဖြစ်ပါတယ်ရှင်။